မာလီတရားရဂိုင်တော့လိမ်မော်ကြီးမှာဗီတာမင်စီကျင်ဝါစာပါဝင်လို့ကိုခန်းအားကောင်းစေပါတယ်လိမ်မော်ပန်လေးတွေနဲ့တခြားလုံးဝမပါဝင်တော့ကျန်းမာရေးအတွက်တက်တော်တာပေါ့ဗီတာမင်စီကျင်ဝါစာပါဝင်နေမာလီတရားရဂိုင်တော့လိမ်မော်ကြီးဆစ်ဆစ်ကိုဗစ် -19 ရောဂါကူးစက်ခံရလို့စေကူတာမှုခံယူနေရတဲ့ဖန်တရက်တော်ကြောင်တိုင်းကတန်ဃာတော်26ပါးဟာယောဂပြန်လည်တက်တာသွားပြီဖြစ်လို့ဒီကနေ့မှာဆေးရုံကနေစင်ကွင်းပြလိုက်တယ်လို့လူမှုကွန်ရက်အသင်းဖွဲ့ထံကနေသိရပါဗျ။ပြီးခဲ့တဲ့အောက်တိုဘာ28ရက်ကဖန်တဲတော်ကြောင်တိုင်းကတန်ဃာတော်အချုပ်ပိုးစတင်ကူးစက်ခံရပြီးနိုဝင်ဘာ9ရက်မှာတော့ပိုးကူးစက်ခံရတဲ့တန်ဃာတော်တွေဟာ93ပါးအထိရှိလာတာလည်းဖြစ်ပါတယ်။ဒီကနေ့မှာတော့ဖန်တိုင်းဆေးရုံနဲ့ဖန်ဆေးရုံကြီးမှာစေကူတာမှုခံယူပြီးလို့ပြန်လည်ကျန်းမာလာတဲ့တန်ဃာတော်26ပါးကိုမာဂလူမှုကွန်ရက်အသင်းနဲ့မြန်မာနိုင်ငံလူမှုကယ်ဆယ်ရေးအသင်းအဖွဲ့ကကွာရန်တင်းစင်တာကိုပို့ဆောင်ပေးခဲ့တာပါ။အဲ့ဒီအပြင်ဖန်ပညာရေးကောလိပ်ကိုဗစ်စင်တာကကိုဗစ်လူနာ9ဦးနဲ့ဖန်ဆေးရုံကြီးကလူနာ2ဦးလို့ကိုလည်းယောဂတက်တာပြီးဖြစ်တဲ့အတွက်ဆေးရုံကနေစင်ကွင်းပြုလိုက်ပါတယ်။ကရင်ပြည်နယ်ကျန်းမာရေးဦးစီးဌာနရဲ့နိုဝင်ဘာ6ရက်နေ့ထုတ်ပြန်ထားချက်အရပြည်နယ်အတွင်းကဆေးရုံတွေမှာကိုဗစ်လူနာ111ဦးဆေးကူးသမှုခံယူနေရပြီးသေဆုံးလူနာက4ဦးရှိတယ်လို့သိရပါတယ်။